Hello, my name is Laba. You could think as a KG plus 12. Snippet. Great Dance Ziva Bida. Chapter 2 Summon and Nasakuma Party. Animal tissue gums in Oka. Connected tissue. Dresset tissue did a jungle. Lila Yama Pipari. Connected tissue. Miamalo Bioino. Dresset tissue Pipari. Then you have set to a tissue. Lula Biolo Yabari. Zero canago. Say by Didi Mashido. Tissue amusa. Amu Mugu.ပြီးတဲ့ခါမှာ supporting အထောက်ပံ့ပေးထားမယ်နောက်တစ်ခါ protecting အကာအကွယ်ပေးထားမယ်နောက်တစ်ခါ insulating ဆိုတာသက်ရှိတဲ့ခန္ဓာကိုယ်ကိုနှွေးထွေးအောင်ဆောင်ရွက်ပေးတာပါနှွေးထွေးစေဖို့အတွက်လည်း connective tissue အမျိုးအစားတစ်မျိုးကဆောင်ရွက်ပေးနိုင်ပါတယ်ဘယ် tissue လဲဆိုတာကလေးတို့နောက်ပိုင်းလေ့လာလို့ရှိရင်နားလည်သွားပါလိမ့်မယ်နောက်လုပ်ငန်းစဉ်ကတော့ storing reserve view ရယ်ခန္ဓာကိုယ်အတွက်လိုအပ်တဲ့เนาะလောင်စာဆိုတနည်းအားဖြင့်စွမ်းရည်အရေးမြစ်ကိုပြောတာပါအဲ့ဒီဆိုရင်အရင်မြစ်ဖြစ်တဲ့လောင်စာလေးတွေကို storing တို့လောင်ပေးထားနိုင်ပါတယ်။နောက်ပြီးတဲ့အခါမှာ transporting substances within the body ခန္ဓာကိုယ်ထဲမှာရှိတဲ့အရာဝတ္ထုပစ္စည်းလေးတွေကို transporting တနည်းအားမှတနည်းအားသို့သယ်ယူပို့ဆောင်ပေးနိုင်တဲ့လုပ်ငန်းတာဝန်တွေကိုဆောင်ရွက်နိုင်ပါတယ်။အဲ့ဒီလိုမျိုးလုပ်ငန်းတာဝန်အသီးသီးကိုဆောင်ရွက်နိုင်သော connective tissue လေးရဲ့ဖွဲ့စည်းတိစောက်ပုံကိုပုံမှန်ဆက်လေ့လာကြည့်ရအောင်။ဆက်ဒီမှာဖော်ပြထားတဲ့ပုံလေးဟာ connective tissue ပုံလေးပါ။ကလေးတို့ရှေ့မှာသင်ခဲ့ရတဲ့အဖီသီလျံတ िश्यू လေးနဲ့တော့အတော်ကွဲပြားတာကိုဒီပါလိမ့်မယ်။ရှေ့မှာသင်ခဲ့ရတဲ့အဖီသီလျံတ िश्यू မှာဆိုလို့ရှိရင်ဆေးလေးတွေကတစ်ခုနဲ့တစ်ခုတင်းကျပ်စွာစီးနှောင်ထားတယ်။စီးနှောင်ထားတဲ့အကြောင်းသူတို့ဂျားမှာ intercellular space လို့ခေါ်တဲ့ဆဲကြားကွက်လက်တွေကိုကလေးတို့မြင်ရမှာမဟုတ်ပါဘူး။ဒါပေမဲ့ဒီ connective tissue မှာကြတော့ကလေးတို့ဒီမှာကြည့်ပါ။ဒီမှာအမဲလုံးလေးတွေတွေ့မှာပါ။အဲ့ဒီအမဲလုံးလေးတွေဟာအဲ့ဒီ connective tissue မှာပါတဲ့ဆဲလေးတွေပါ။ဆက်တစ်ခုနဲ့တစ်ခုကအလွန်ဝေးကွာစွာတည်ရှိနေတယ်ဆိုလိုတာကဆက်တစ်ခုနဲ့တစ်ခုကြားမှာ intercellular space လို့ခေါ်တဲ့ဆဲကြား quality အများကြီးတွေ့ပါလိမ့်မယ်ဒါ့အပြင်အဲ့ဒီဆဲပတ်ပတ်လည်းမှာခလေးတို့ကြီး fiber အမြင်လေးတွေတွေ့ပါလိမ့်မယ်အမြင်လေးတွေတွေ့ပါလိမ့်မယ်ဒါဆိုရင် connective tissue မှာ connective tissue ကိုတိစောက်ပေးရတဲ့ cell ရှိမယ်အဲ့ဆဲရဲ့ပြင်ပမှာ fiber အမြင်လေးတွေရှိမယ်အဲ့ဒီဆဲလေးတွေအမြင်လေးတွေမျောပါတည်ရှိနေတယ်ဒီလိုမျိုးနေရာလုတ်ကလေးတွေကိုဆိုတော့ဘာလို့ခေါ်လဲဆိုတော့ ground sustent အခြေခံပစ္စည်းလို့ခေါ်ပါတယ်။ဒါကြောင့် connective tissue ကိုဖွဲ့စည်းပစ္စောက်ပေးရတဲ့အရာဝတ္ထုပစ္စည်းဘယ်နှခုတွေ့သွားလဲ။သုံးခုတွေ့သွားမယ်။ဆဲလေးရဲ့ဆဲရဲ့ပတ်ပတ်လည်းမှာရှိနေတဲ့အမြင်လေးတွေရဲ့အမြင်လေးတွေဆဲလေးတွေမျောပါတည်ရှိနေတဲ့ ground sustent လို့ခေါ်တဲ့အခြေခံပစ္စည်းဆိုပြီးတော့အဓိကပါဝင်ပစ္စည်း three main components ကိုတွေ့ရမှာဖြစ်ပါတယ်။ပြန်ပြောကြရအောင်connective tissue ကိုအဓိကတိစောက်ပေးထားတဲ့အရာဝတ္ထုပစ္စည်း၃ခုက bile လို့ပြောရင်နံပါတ်၁က ground substance နံပါတ်၂က fibers အမြင်လေးရှိမယ်နောက်ဆုံးတစ်ခုကကြတော့ cells ဆဲတွေရှိပါမယ်နော်အဲ့တော့ပထမဆုံးပြောထားတဲ့ ground substance နဲ့ fiber နှစ်ခုဟာဘယ်သူရဲ့အပြင်မှာရှိလဲဆိုတော့ဆဲရဲ့အပြင်ဘက်မှာရှိပါတယ်ဒါကြောင့်ကလေးတို့မှတ်ထားရမယ့်အချက်က ground substance နဲ့ fiber ဆိုတာဆဲရဲ့ပြင်ပမှာရှိတဲ့ပစ္စည်းလေးတွေမို့လို့သူ့ကိုယ်ရှင်တို့က extra cellular matrix လို့လည်းပဲသတ်မှတ်လို့ရပါတယ်။ဒါဆိုရင်ဆရုဆက်လက်ပြီးတော့ ground sustent fiber cell ဒီ component 3ခုရဲ့ရေပုံဝအချက်လက်လေးတွေကိုဆရုဆက်လက်လေ့လာကြပါမယ်။ဆရုတက်ရှိလူသားတွေနောက်တစ်ခါသတ်မှတ်တွေတက်ရှိတွေရောသတ်မှတ်တွေရောအရာဝတ္ထုပစ္စည်းတွေဟာဆရုကဘာမြေကြီးပေါ်မှာယက်တီရတယ်လို့မျိုးပဲ connective tissue မှာပါတဲ့ cell တွေ fiber တွေကလည်းပဲ ground sustent လို့ခေါ်တဲ့အရာပစ္စည်းလေးပေါ်မှာတည်ရှိနေရတယ်ယက်တည်နေရတယ်။ဒါကြောင့်အဲ့ဒီပစ္စည်းလေးကိုရှင်တို့က ground sustent အခြေခံပစ္စည်းလေးလို့နာမည်ပေးလိုက်တာဖြစ်ပါတယ်။အဲ့ဒီ ground sustent လေးဟာ connective tissue မှာပါတဲ့ cell တွေ fiber တွေကို column မျိုးလေးပဲ glue column မျိုးလေးပဲသူကစီးနှောင်ပေးနေတဲ့ခုံသက်တည်ရှိတယ်။နောက်တစ်ခါအဲ့ဒီ connective tissue မှာပါတဲ့ fiber တွေကအမျိုးအစား၃မျိုးရှိတာကိုတွေ့ရတယ်။နံပါတ်၁ကတော့ collagen fiber နံပါတ်၂က elastic fiber နံပါတ်၃ကတော့ reticular fiber ဖြစ်ပါတယ်။ connective tissue အမျိုးအစားပေါ်မှာတပြီတော့ fiber အမျိုးအစားလေးတွေကွဲသွားမှာဖြစ်ပါတယ်။နောက်တစ်ခါ cell ဖြစ်ပါတယ်။
connective tissue มาปาร์เซลลี่ดีกาเลยเว้ย connective tissue อမျိုးซาปอมูตีပြီးတော့เซลล์อမျိုးซาလေးတွေကွဲသွားပါမယ်ဥပမာအဖြစ်ပြောရရင် fibroblast နောက်နံပါတ်2 chondroblast နံပါတ်3 osteoblast နောက်ဆုံးတစ်ခုက hematopoietic stem cell ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် connective tissue လေးကို classification အမျိုးအစားခွဲချမယ်ဆိုရင်ဘယ်ပေါ်မှာမူတည်ပြီးမျိုးစားခွဲခြားလဲဆိုတော့အခုပြောသွားတဲ့ component ပစ္စည်းပါဝင်ပစ္စည်း3ခုရဲ့ composition ပါဝင်ဖွဲ့စည်းမှုပေါ်မူတည်ပြီးတော့ connective tissue လေးကိုဆိုတော့အမျိုးစားခွဲခြားမှာဖြစ်ပါတယ်။အဲဒီလိုမျိုးမျိုးစားခွဲခြားလိုက်တဲ့အခါမှာ connective tissue အမျိုးစား5ခုကိုရပါမယ်။နံပါတ်1ကတော့ loose connective tissue နံပါတ်2ကတော့ dense connective tissue နံပါတ်3က cartilage နံပါတ်4က boneနောက်ဆုံးနံပါတ်5ကတော့ blood ဆိုပြီးတော့ connective tissue အမျိုးအစား5မျိုးကိုရပါမယ်ဥပမာအနေနဲ့လေ့လာကြည့်ရအောင်ဆက်ဒီမှာပြထားတဲ့ပုံလေးဟာ loose connective tissue ရဲ့ပုံလေးဖြစ်ပါတယ်ဒီမှာအမဲလုံးလေးတွေတွေ့ပါမယ်အဲ့ဒီအမဲလုံးလေးဟာ loose connective tissue မှာပါတဲ့ cell လေးတွေဖြစ်ပါတယ်အဲ့ဒီ cell တစ်ခုချင်းစီမှာဆီတို့ F ရဲ့ B ရဲ့ဆိုပြီးတော့အတူကောက်လေးရေးထားပါတယ် FB ဆိုတာဘယ်သူရဲ့အတူကောက်လဲဆိုတော့ဒီမှာပြောခဲ့တဲ့ fibroblast ရဲ့အတူကောက်ဖြစ်ပါတယ်ဒါဆိုကလေးတို့နားလည်ရမှာက loose connective tissue မှာဆိုရင်ဘယ်လိုဆဲအမျိုးအစားပါလဲ fibroblast ဆဲအမျိုးအစားပါပါမယ်ဟုတ်ပြီနော်ဒါဆိုနောက်ခုလေ့လာကြည့်အောင်ဒါလေးဟာနံပါတ်3ဖြစ်တဲ့ cartilage tissue အမျိုးအစားဖြစ်ပါတယ်အဲ့ဒီ cartilage tissue မှာဒီမှာဆဲအလုံးလေးတွေတွေ့ပါလိမ့်မယ်အဲ့ဒီဆဲအလုံးလေးတွေရဲ့နာမည်ကကြတော့ chondroblast ဖြစ်ပါတယ်ဒါဆိုရင် loose connective tissue နဲ့ cartilage မှာပါတော့ဆဲလေးတွေရဲ့အမျိုးအစားမတူတော့ပါဘူးပေါ်စီဒီစားပုံမတူတဲ့ကြောင့်အမျိုးအစားကွဲသွားတာဖြစ်ပါတယ်။နောက်တစ်ခုလေ့လာကြည့်အောင်။ဒါဟာကလေးတို့ရေဘုန်းအယိုးဆက်ဖြစ်ပါတယ်။ဒီအယိုးဆက်တစ်ခုချင်းစီကိုဆရာတို့က osteoblast လို့ခေါ်ပါတယ်။ဒါကြောင့်သူ့မှာပါတဲ့ cell တွေရဲ့ဖွဲ့စည်းတိစားပုံအမျိုးအစားပေါ်မူတည်ပြီးတော့ connective tissue လေးတွေကိုအမျိုးအစားခွဲခြားလေ့လာနိုင်ပါတယ်။အမျိုးအစားစုစုပေါင်းဘယ်နှခုရမလဲ ?5 ခုကိုရမှာဖြစ်ပါတယ်။အဲ့ဒီ၅ခုရဲ့တစ်ခုချင်းစီအကြောင်းကိုဆရာဆက်လက်လေ့လာပါမယ်ပထမအဦးဆုံး loose connective tissue အကြောင်းလေ့လာကြရအောင် loose connective tissue မှာလည်းပဲဆရာပါဝင်ပစ္စည်း၃ခုကိုတွေ့ရမှာဖြစ်ပါတယ်သူ့မှာပါတဲ့ဆဲအမျိုးအစားကတော့ fibroblast ဆဲအမျိုးအစားဖြစ်ပါတယ်နောက်တစ်ခါသူ့ရဲ့ fiber ကိုပြောရမယ်ဆိုလို့ရှိရင် collagen fiber elastic fiber reticular fiber လို့ခေါ်တဲ့အဲ့ဒီ fiber ၃မျိုးကိုအမျိုးအစားလိုက်တွေ့ရမှာဖြစ်ပါတယ်နောက်က ground system လို့ခေါ်တဲ့အခြေခံပစ္စည်းလေးလည်းပါပါတယ်။အဲ့ဒီမျိုးပါဝင်ဖွဲ့စည်းထားတဲ့ပါဝင်ပစ္စည်းလေးတွေရဲ့ပမာဏကိုနှိုင်းယှဉ်လေ့လာကြည့်တဲ့အခါမှာ ground system ရဲ့ပမာဏသည် cell fiber ရဲ့ပမာဏထက်ပိုပြီးတော့များနေတာကိုဆက်လို့လေ့လာတွေ့ရှိရပါတယ်။နောက်တစ်ခါပြန်ပြောပြပါမယ်။ loose connective tissue ကိုပါဝင်ဖွဲ့စည်းထားသောပါဝင်ပစ္စည်းလေးတွေရဲ့ပမာဏကိုနှိုင်းယှဉ်လေ့လာကြည့်တဲ့အခါမှာ ground system ရဲ့ပမာဏသည် cell fiber ရဲ့ပမာဏထက်ပိုပြီးတော့များနေတာကိုတွေ့ရပါတယ်။ဇတိညာမှာများခြင်းနည်းခြင်းကိုမျှားလေးတွေနဲ့ဖော်ပြထားပါတယ်။ပမာဏနည်းတယ်ဆိုရင်ဆရာမျှားလေးကိုအောက်ဆိုင်ပြထားပါမယ်။ပမာဏများတယ်ဆိုရင်တော့မျှားလေးကိုအပေါ်ထောင်ပြထားမှာပါ။ဟုတ်ပါပြီ။ဒီအနေနဲ့ပတ်သက်ပြီးတော့ဆရာကဥပမာလေးတစ်ခုပြောပြချင်ပါတယ်။ဆိုပါစို့ဆရာအိမ်အကြီးကြီးတစ်လုံးရှိတယ်ဆိုပါစို့။အတော်ကြီးတော့အတော်ကျဲတဲ့အိမ်ကြီးဖြစ်ပါတယ်။အဲ့ဒီအိမ်ထဲမှာဆရာမိသားစုဝင်၃ယောက်ထဲနေတယ်။ဒါဆိုအဲ့ဒီမိသားစုဝင်၃ယောက်ဟာအဲ့ဒီအိမ်ထဲမှာလွတ်လပ်စွာနေနိုင်မယ်။ကြကြပြန့်ပြန့်နေနိုင်မယ်ပေါ့ကွယ်အဲ့ဒီတိုင်းမယ်ဆိုတော့ loose connective tissue မှာလည်းပဲ ground system လေးကိုခလေးတို့အိမ်အကြီးကြီးလို့မြင်လိုက်ပါအဲ့ဒီ ground system ထဲမှာပါတဲ့ cell တွေ fiber တွေကိုမိသားစုဝင်လို့မြင်လိုက်ပါ loose connective tissue မှာ ground system ရဲ့ပမာဏကအရင်များတဲ့အတွက်ကြောင့်အဲ့ဒီ ground system ထဲမှာပါသော cell တွေ fiber တွေကလွတ်လပ်စွာနေနိုင်မယ်ပုကက်ချစ်လစ်ပြီးတော့နေစရာမလိုဘူးပုကကြစ်လစ်စွာနေစရာမလိုဘူးဆိုတော့အဲ့ဒီ cell လေးတွေအဲ့ဒီ fiber လေးတွေကဘယ်လိုမျိုးရှိနေပါမလဲကြစ်လစ်စွာနေစရာမလိုတဲ့အတွက်ကြောင့်အဲ့ဒီ cell လေးတွေအဲ့ဒီ fiber လေးတွေဟာရော့ရဲစွာတည်ရှိနေမယ်ပေါ့အဲ့လိုမျိုးတည်ရှိနေတဲ့အတွက်ကြောင့်အဲ့ဒီ tissue အမျိုးအစားကိုဆရာက loose connective tissue လို့နာမည်ပေးလိုက်တာပါမြန်မာလိုဘာသာပြောရင်တော့ရော့ရဲသောတွေ့ဆက် tissue လေးတွေဖြစ်ပါတယ်အဲ့ဒီ tissue လေးမှာ ground system ပမာဏဟာအရင်များတဲ့အတွက်ကြောင့် ground system ရဲ့ nature သဘောတဘာဝကtissue လေးတွေကိုကော်တဖွဲတွေကပ်ပေးနိုင်တဲ့ကုန်သတ်တွေရှိတယ်။ဒါကြောင့် loose connective tissue ဟာအင်္ဂါအစိပ်ပိုင်းတစ်ခုရဲ့ tissue ကိုအခြားအင်္ဂါအစိပ်ပိုင်းတစ်ခုရဲ့ tissue နဲ့သူက bind တွေဆက်ပေးနိုင်တဲ့ကုန်သတ်တွေရှိတယ်။
ดาจังไอ้ loose connective tissue กูเบนยาริมาตุยาเลยส่วนเองอาศัยไปมีอาสวายะ between จาริเดมาไอ้ loose connective tissue กูชะลุตุยในมาเลยเอ็ดลมิวตุยในเนี่ย loose connective tissue กูชะลุกับอเมียซาคุยช้ามาส่วนอเมียซาต้องคุยยาบ้างไอ้ที่ต้องคุยเจ้าหน้าคลิปภาษาเรามาพบยามาท้าบ้าบุคลิปด้วยบูดูด้านในเนี่ยตีบุเสียกับพบยาพิบาร์เลยปัจจุบันอเมียซาก็รู้ areola connective tissue พิบาร์เลยตู้เย็บปงลีกูเสียพิบาร์ไหมตู้มาป้าตัวป้าวันพิศลีดีกูชะลุอัติสิลีลาจิอาคือปูมาตุยเดียใจไหมที่มาอเมซาลีดีอันนีซาลีดีตุยบ้าไหมไอ้อันนีซาลีดีฮะไอ้ที่ areola tissue เรามาป้าตัวเซลลีดีพิบาร์เลยตู้เย็นนั่นเองก็ fibroblast พิบาร์เลยตู้เย็บแบบเป็นเลมาคลิปอเมียลีดีตุยมาบ้าอเมียสูเรอขามาคลิปตีชาจีบีบ้าตีเงยตัวอเมียสีเดอยูเอซาจีเดอเมียสีเดตีชาจีบีบ้าที่มาตู้เย็นละไอ้ที่อยูเอซาจีเดอเมียกูเจอโรสรู้กับ collagen fibers ลุนนั่นเองบีบ้าเลยอายุสัตว์ตีเงยได้อเมียลีดีกูเจอโรสรู้กับ elastic fiber ลุนนั่นเองบีบ้าเลยไอ้ที่เซลลีดี fiber ลีดีมีอปานีได้ที่นักแข่งการอ ground sustain อาชีพการพิสูจน์ได้พิบ้าเลยคลิปที่มาตู้เย็นได้ไหมเนียลูกคลิปที่ตู้บ้าเลยไหมไอ้ที่เนียลูกที่ที่เทมาไอ้ที่ areola tissue ดี fluids ลูกคอเรียยีลีดมีกูตัวตัวลองปีไหนเนี่ยถ้าจังเชื่อยีบีอาตะคาตะลีอปูลองเนี่ยขามายีจีบูจีดีทว่าลาเลยไอ้ยีจีบูเรามาชีเดไอ้ยีกูบดูกาทบีดาเลยลูกโซลูชันเองเชื่อคุณดีมาเปียร์เอเรียลาทิชูลีกาทบีไลด์ด่าบ้าด่าตัวเองการนัดคู่เสียบูดูรันเนี่ยเปียร์ด่าบ้าไอ้ที่เอเรียลาทิชูลีดีกาดาวเองอ่ะรอทิชูลีดีกูดูกาบายซีนองปีทาราบ้าเว่เกจีบ้าด่าฮะไอ้ยีบีอาอุกันเนี่ยสวยเลยเด็กขามาตัวยาเลยเอเรียลาทิชูลีพี่บ้าเลยแต่ส่วน areola tissue เดี๋ยวเราส่วนนั้นเลยไม่รู้ใช้ยังจีบอะไรสำหรับปีรอเชื่อดูดีอามิโอซาวจีเอา loose connective tissue ดูดีอามิโอซากับ adipose tissue พี่บอะไร adipose tissue สามีมาลูกพี่อีโน acid tissue พี่บอะไร acid tissue เชื่อจะตู้เทมา acid cell ดีป่าวป่าวไม่คลีดูดีละที่มาเชื่อว่าอย่าง acid cell ดีดีป่าวเลยไหมไอ้ acid cell ปั๊บปั๊บเลยมาเลยไหมที่มา elastic fiber ดีดีใช่ไหมมาcollagen fiber lady ရှိမယ်เนาะဒီမှာအမြင်ပိုကြီးပါတယ် collagen fiber လေးကိုတွေ့ပါလိုက်မယ်အဲအဲ့လိုမျိုးရှိတဲ့ acid tissue လေးရဲ့တာဝန်ကဘာလဲဆိုရင် acid tissue လေးမှာဆီရိုခန္ဓာကိုယ်အတွက်လိုအပ်သောစွမ်းအင်လေးတွေကိုဆီရိုအစီဖြစ်တူလောင်ထားတာပါအစီဆိုတဲ့အခါမှာလိုရာထပ်ပိုနေလို့ရှင်တော့ဆီရိုခန္ဓာကိုယ်အတွက်မကောင်းဘူးပေါ့เนาะနောက်တစ်ခါ acid tissue ရဲ့တာဝန်ကကြတော့ဆီရိုရဲ့ခန္ဓာကိုယ်ကိုပြင်ပထိကိတ်ဒဏ်ရာတွေမရရလေအောင်သူကกูရှင်လေးတစ်ဖွဲ့ကာကွယ်ပေးထားတယ်နောက်သူရဲ့တတိယလုပ်ငန်းစဉ်ကကြတော့သူတို့ကို insulating သူတို့ခန္ဓာကိုယ်လေးကိုနှွေးထွေးအောင်သူကဆောင်ရွက်ပေးတယ်အစီလွားကသူတို့ခန္ဓာကိုယ်ကိုနှွေးထွေးစေတယ်ဒါကြောင့်အယံဝါတဲ့လူကြီးတွေမှာဆိုလို့ရှိရင်အယံဝါတဲ့ဇူတွေဆိုလို့ရှိရင်ချွေးတအားထွက်တာပဲခလီတို့တတိထားမိမှာပါနောက်ကခလီတို့ဝင်ရုံးစွန်ဒေတာမှာနေတဲ့ဝင်ရုံးစွန်ဒေတာဆိုတာရေခဲတွေအများကြီးရှိတဲ့နေရာပေါ့အရန်အေးတဲ့နေရာပေါ့အရန်အေးတဲ့နေရာမှာဆိုလို့ရှိရင်ခလေးတို့ပိုလာဝုန်းဝန်ကြီးတွေမြင်ဘူးမှာပါနော်အဖြူဖြူဆွတ်ဆွတ်ကြီးပိုလာဝုန်းဝန်ကြီးတွေမြင်ဘူးမှာပါအရန်အေးတဲ့ဆိုပြီးတော့အဲ့ဒီပိုလာဝုန်းဝန်တွေကနှွေးတွေကြီးထုတ်ဝစ်လာတာတော့မဟုတ်ဘူးနော်အေးတယ်ဆိုပေမဲ့သူတို့ကဒီတိုင်းနေနိုင်တယ်ပုံမှန်ပဲရေခဲပြင်မှာသူတို့သွားလာနိုင်တယ်ဘာကြောင့်လဲသူတို့အေးဒဏ်ကိုခံနေတာဘာကြောင့်လဲသူတို့မှာရှိတဲ့အမွေးထူထူကြီးတွေအပြင်သူတို့ရဲ့အရေပြားအောင်မှာအစီလွားအထူကြီးရှိတယ်အစီလွားအထူးကြီးရှိကြောင်သူတို့ရဲ့ခန္ဓာကိုယ်ကိုနှွေးထွေးစေတယ်ဒါကြောင့်သူတို့ကဝင်ရိုးစွန်းဒေတာမှာအေးဒဏ်ကို N2 ပြီးတော့နေနိုင်တယ်ရှင်သန်နိုင်တယ်ဟုတ်ပြီနော်ဒါအစီလွားလေးရဲ့အရေးပါပုံကိုပြောပြတာပါကဲဒီမှာဆိုဆရာပုံတစ်ပုံပြထားပါတယ်ဒီပုံမှာဆိုခလေးတို့တွေ့ရလားမျက်လုံးရဲ့အောက်ဆက်လေးမှာဖောင်းနေတယ်အဲ့ဒါဘာကြောင့်ဖောင်းနေရလဲဆိုတော့အဲ့ဒီနေရာမှာအစီလေးတွေခိုးနေတာပါအစီလေးတွေခိုးနေကြအဲ့ဒီမျက်လုံးအောက်ဆက်လေးကဖောင်းနေတာပါအသက်အရွယ်ကြီးတဲ့လူတွေမှာဆိုလို့ရှိရင်အဲ့ဒီအစီလွားလေးတွေကိုတွေ့ရတတ်ပါတယ်ဒီကဲမှာတော့အဲ့ဒီအစီလွားကိုကျွန်တော်ဖျောက်လို့ရပါတယ်အဲ့ဒါလေးကိုခွဲစိတ်ပြစ်ပြင်လိုက်လို့ရှိရင်အစီလွားကိုပြန်ပြီးတော့ပိန်သွားအောင်ကျွန်တော်လှုပ်လို့ရတဲ့အခြေအနေတွေရှိပါပြီအဲ့ဒါလေးပဲအစီလွား tissue ပါပဲအဲ့တော့အဲ့ဒီအစီလွား tissue ကိုဘယ်နေရာမှာတွေ့နိုင်လဲလို့ပြောရင်အဲ့ဒီအစီလွား tissue ကိုကျွန်တော်ခန္ဓာကိုယ်အရေပြားတွေအောက်မှာနောက်ပြတဲ့ခါမှာကျွန်တော် green inker တွေပတ်ပတ်လေးမှာအစီလွား tissue လေးတွေကိုကျွန်တော်တွေ့နိုင်ပါတယ်ဒါဆိုရင်ကျွန်တော်နောက်ဆုံးအမျိုးအစား loose connective tissue ရဲ့နောက်ဆုံးအမျိုးအစားကိုလေ့လာလို့ရပါပြီအဲ့ဒါကတော့ reticular tissue ဖြစ်ပါတယ်ဘာကြောင့်သူ့ကို reticular tissue လို့ပြောလဲဆိုရင်သူ့မှာပါတဲ့ fiber တွေ reticular fiber တွေပဲမဟုတ်လို့ပါသူ့မှာ reticular fiber အမျိုးအစားတစ်မျိုးတည်းပါပါတယ်ကျွန်တ
จีบะ regular fiber ตั้มยูได้ป่ะเลย collagen fiber มาป่าวอ elastic fiber มาป่าวเนาะตู้เนี่ยตาวินก็တော့ชื่อโตขนาดกูได้มาชื่อได้อชุดอินกาเซปายนี่ก็จะ support ทับปั่นปี้ท่าล่ะป่ะเนาะอุปมาเนี่ยเปล่ามั้ยสวย sapling sapling ဆိုတာမြန်မာလိုပြောရင်တရရွဲ့เนาะชื่อโตขนาดกูได้มาอไซအနောက်ဖက်မှာရှိတဲ့တရရွဲ့ไอ้တရရွဲ့တွေကိုသူကกุญญีทับปั่นปี้ท่าได้อกากวยปี้ท่าได้ဒါဟာ reticular tissue เนี่ยตาวินတစ်ခုပါဟုတ်ပါပြီဒါဆိုရင်ชื่อโต loose connective tissue လေးကိုလေ့လာခဲ့ပြီးသွားပါပြီဆက်လက်ပြီးတော့ဒုတိယမျိုးစားဖြစ်တဲ့ dense connective tissue အကြောင်းကိုလေ့လာကြရအောင်နံပါတ်1က dense connective tissue ဖြစ်ပါတယ် dense ဆိုတာမြန်မာလိုပြောရင်တော့ချစ်လက်တော်လို့အဓိပ္ပာယ်ရပါတယ်ရှေ့ကပြောခဲ့တဲ့အကြောင်းအရာကတော့ loose ဖြစ်ပါတယ် loose ဆိုတာလျော့ရဲတော့ပါနော်ဒီနံပါတ်1ဖြစ်တဲ့ dense connective tissue မှာလည်းပဲသူ့မှာပေါင်းပစ္စည်း3ခုတွေ့ပါမယ်ဆဲရဲ fiber ရဲ ground sustenance ရဲဆိုပြီးတော့တွေ့မှာပါသူရဲ့ပမာဏပါဝင်မှုပမာဏကိုဆီတော့ခံမှန်းကြည့်ရအောင် loose connective tissue မှာကျတော့ ground sustenance ပမာဏပိုပြီးတော့များတာကိုတွေ့ရတယ်အခုဆီတော့ပြောတဲ့ dense connective tissue မှာရော ground sustenance နဲ့ cellular fiber တွေကိုနှိုင်းရှင်တဲ့အခါမှာဘယ်သူကပိုများနိုင်မလဲ ground sustenance ပိုများနိုင်လား cellular fiber တွေပိုများနိုင်လားခင်ဗျလိုက်ပါစဉ်းစားကြည့်ပါစဉ်းစားပြီးတော့ခုပါတာကိုအပြည့်ပေးကြည့်ပါပြင်ဆင်အပြည့်နဲ့တိုက်ကြည့်ပါမတည်ဖြစ်စေမှန်တည်ဖြစ်စေ no problem ပါလိုက်ပါစဉ်းစားဖို့ဒါအဓိကဖြစ်ပါတယ်ကြောက်ပြီးစအဖြစ်ပြောပါမယ် dense connective tissue မှာပါတဲ့ဆဲနဲ့ fiber ဆဲရဲ့ fiber ရဲ့ဟာပမာဏပိုပြီးတော့များတာကိုတွေ့ရတယ် ground sustenance ပမာဏကဒီမှာတော့နည်းသွားပါတယ် ground sustenance ပမာဏနည်းတဲ့အတွက်ကြောင့်အဲ့ဒီထဲမှာရှိတဲ့ဆဲရဲ့ fiber တွေကချစ်လက်စွာတည်ရှိနေတယ်ချစ်လက်စွာတည်ရှိနေတဲ့ tissue မျိုးလို့သူကိုဆိုရတာ dense connective tissue လို့နာမည်ပေးလိုက်ပါတယ်ချစ်လက်တော့တွေ့ဆက် tissue ဖြစ်ပါတယ် loose connective tissue လူမျိုးပဲ dense connective tissue ကိုဆိုတော့အမျိုးအစားခွဲခြားပြီးလည်လာလို့ရပါတယ်။သူ့မှာလည်းပဲ3ခုရှိပါတယ်။နံပါတ်1ကတော့ regular အပြည့်ဆုံးပြောရင် dense regular connective tissue ။နံပါတ်2ကတော့ irregular အပြည့်ဆုံးပြောရင် dense irregular connective tissue ။နောက်ဆုံးကတော့ elastic ပါ။အပြည့်ဆုံးပြောရင်တော့ dense elastic connective tissue ဖြစ်ပါတယ်။အမျိုးအစား3ခုတွေ့ပါမယ်။ဒါလည်းဘုဒ္ဓအနေနဲ့ဆိုတော့လည်လာကြည့်ရအောင်။ဒီတမျိုးချင်းစီကိုဆိုတော့အသေးစိတ်လေ့လာကြည့်ပါမယ်။ပထမအဦးဆုံး regular ကိုကြည့်ပါမယ်။နော်။ tissue စာလေးကိုဆိုတော့ဘယ်ကယူထားလဲဆိုတော့ဆီတော့လက်မောင်းအနောက်ဘက်မှာရှိတဲ့အရွတ်ကလေးကိုဆိုတော့ယူထားပါတယ်။နော်။အရွတ်ကိုဆိုတော့ English လို့ပြောရင် tendon လို့ခေါ်ပါတယ် T-E-N-D-O-N tendon ။ tendon ဆိုတာမြန်မာလိုပြောတော့အရွတ်ပါ။အရွတ်ဆိုတာဘာလဲဆိုတော့ဆီတော့ကြွက်သားနဲ့အရိုးကိုသူကတွဲဆက်ပေးထားတာပါနော်။တွဲဆက် tissue လေးပါပဲ။ဘာနဲ့ဘာကိုတွဲဆက်ပေးထားတာလဲ။ကြွက်သားနဲ့အရိုးကိုတွဲဆက်ပေးထားတာ။muscle to bone ပေါ့เนาะကြွက်သားနဲ့ tissue ကိုအဲကြွက်သား tissue နဲ့အရိုး tissue ကိုသူကတွဲဆက်ပေးထားတာပါဟုတ်ပြီအဲ့ဒီအရိုးလေးကိုရှင်တို့ microscope အမှကြည့်တဲ့အခါမှာဒီဘက်ညာဘက်တောက်မှာရှိတဲ့ပုံလေးအတိုင်းမြင်ရအဲ့ဒီမြင်ရတာလေးကိုရှင်တို့ဒီဘက်မှာ diagram ပြန်ဆွဲထားတာဖြစ်ပါတယ်အဲ့လိုဆွဲကြည့်လိုက်တဲ့အခါမှာရှင်တို့ဘာတွေတွေ့ရလဲဆိုတော့ collagen fiber လေးတွေတွေ့ရเนาะ collagen fiber လေးတွေရဲ့တိရှိပုံကလေးတို့တေချာလေးလာပါတေချာလေးလာပါကဲဒီ collagen fiber လေးကိုကြည့်ပြီးသားပြီဆိုအောက်က irregular ကိုကြည့်ပါ irregular ကိုကြည့်ပါ irregular မှာ irregular ကိုကြာတော့ဘယ်ကယူထားလဲဆိုတော့ဆရတို့အရေပြားအောက်ခြေလွှာလေးကိုယူထားတယ်ဒါအင်္ဂလိပ်လိုဆိုတော့ damage လို့ခေါ်တယ်เนาะအရေပြားအောက်ခြေလွှာလေးကိုဆရယူလိုက်တယ်ယူပြီးတော့ microscope အမှာကျင်တော့ဒီမျိုးလေးမြင်ရမယ်ပုံလေးနဲ့ပြန်ဆွဲရင်တော့ဒီမျိုးလေးရလာပါတယ်သူ့မှာလည်းပဲ collagen fiber လေးတွေရှိပါတယ် collagen fiber လေးတွေရဲ့တိရှိပုံကိုကလေးတို့တေချာလေးလာကြည့်ပြီးသွားပြီဆိုလို့ရှိရင်အပေါ်မှာရှိတဲ့ collagen fiber နဲ့အောက်က collagen fiber ဘာကွာလဲခလေးတို့အဖြေပေးကြည့်ပါသူတို့တည်ရှိပုံလေးဘယ်လိုကွာနေလဲဟုတ်ပြီကျွန်တော်ပြောကြည့်အောင်ပထမ collagen fiber လေးတွေကကျတော့သူတို့တည်ရှိပုံကတသမတ်တည်းရှိနေတယ် same direction ဖြစ်တယ်လို့ပြောလို့ရတယ်နော်စီကံရှိရှိနဲ့စင်တကြလေးတည်ရှိနေတယ်နော်ပုံမှန်တည်ရှိနေတဲ့ကြောင့်သူရဲ့ collagen fiber လေးကိုကျတော့နာမည်ပေးလိုက်တော့ regular connective tissue ဖြစ်သွားတယ် collagen fiber လေးတွေပုံမှန်တည်ရှိနေလို့ regular connective tissue လို့နာမည်ပေးတယ်အောက်က collagen fiber လေးတွေကကျတော့လေသူတလုံးငါတမင်းမဖြစ်ချင်တိုင်းဖြစ်နေတယ်တည်ရှိချင်တိုင်းတည်ရှိနေတယ် direction ကတသမတ်တည်းရှိမနေဘူးပုံမှန်ဟုတ်မနေဘူးပုံမှန်ဟုတ်မနေတဲ့အတွက်ကြောင့်အဲ့ဒီ tissue ကိုဆိုတော့က irregular လို့နာမည်ပေးလိုက်တာပါဒါဆိုနားလည်ပြီနော်ဘာကြောင့် regular လို့ခေါ်လဲဘာကြောင့် irregular လို့ခေါ်လဲနားလည်ပြီနော် collagen fiber လေးတွေရဲ့ direction ဟာ same direction ဖြစ်နေတယ်ဆိုလို့ရှိရင် regular connective tissue အကယ်၍ collagen fiber လေးတွေရဲ့ direction ဟာပုံမှန်ဟုတ်မနေဘူးပြန်ကျဲနေတယ်တူတူငါတမင်းဖြစ်နေတယ်ဆိုလို့ရှိရင်တော့သူ့ကိုဆိုတော့ irregular လို့ပြောမယ်
ဟုတ်ပြီနော်ဟုတ်ပြီဒါ solution ဆက်ပြီးတော့လေ့လာကြည့်ပါမယ် regular connective tissue ကိုကျတော့ဘယ်မှာတွေ့ရလဲဆိုတော့ tendon လို့ခေါ်တဲ့အရွတ်တွေမှာတွေ့ရတယ်တခါတလေအဲ့ဒီ dense regular connective tissue လေးတွေကနော်အဲ membrane ပုံစံမျိုးလေးတရှိသွားတတ်တယ်အမြင်နဲ့များကြည့်ပါတယ် membrane ပုံစံမျိုးအမီးဘာပုံစံမျိုးလေးဖြစ်သွားတတ်တယ်အဲ့ဒီအမီးဘာလေးကဘယ်ညာတွေမှာတွေ့နိုင်လဲဆိုတော့သွေးကြောလေးတွေပတ်ပတ်လေးမှာလည်းတွေ့နိုင်တယ်။အာယုံကြောတွေပတ်ပတ်လေးမှာလည်းတွေ့နိုင်တယ်။ Now irregular connective tissue ကကျတော့ဘယ်မှာတွေ့ရလဲဆိုတော့အရေပြားအောက်ခြေအလွှာမှာတွေ့ရမယ်။ Dermis လို့ခေါ်တဲ့အရေပြားအောက်ခြေလာမှာတွေ့ရမယ်။ဒါဆိုရင်မျိုးစပ်နှစ်ခုလေ့လာပြီးပါပြီ။ Dense regular connective tissue ရဲ့ Dense irregular connective tissue ရဲ့ဆိုပြီးတော့အမျိုးစပ်နှစ်ခုလေ့လာပြီးသွားပါပြီ။ဒါဆိုဆက်လက်ပြီးတော့ elastic tissue နောက်ဆုံး tissue အကြောင်းလေ့လာကြည့်ပါမယ်။သူကဘာကြောင့် elastic tissue လို့ခေါ်လဲဆိုတော့သူ့မှာပါတဲ့ fiber ဟာ elastic fiber တွေမို့လို့ပါ elastic fiber ရှိလို့ elastic tissue လို့နာမည်ပေးလိုက်တာပါဒါဆို elastic ရဲ့သဘောတရားပါလေခလိလို့ကြားဘူးရဲ့လား elastic ဆိုတာမြန်မာလိုပြောလို့ရှိရင်တော့ယုံပြန်နိုင်တဲ့ကုန်သတ္တိပါဥပမာနားလည်လွယ်အောင်ပြရမယ်ဆိုလို့ရှိရင်ဆဲလိုတရေခွင်းလေးတစ်ခုကိုဆွဲကြည့်ပါပြအောင်တော့မဆွဲနဲ့ရသလောက်ဆွဲကြည့်ပါဆွဲပြီးသွားလို့ရှိလို့ရှိရင်ပြန်ပြီးအတေခွင်းလေးကိုပြန်ချထားကြည့်ပါနကမူလာပုံစံပြန်ရနိုင်ပါသလားရတာပေါ့တရေကျိုးဆိုတော့ဆွဲဘယ်လောက်ဆွဲဆွဲပြီးတဲ့အခါမှာသူရနကမူလာပုံစံပြန်ရသွားမယ်ဒါဟာ elastic ရဲ့ကုန်သတ္တိပါ elastic ရဲ့ဆန့်ကျင်ဘက်ကကျတော့ plastic ဖြစ်ပါတယ်နော် plastic အလေးကိုလေးလို့ဆွဲပြီးတော့ဆွဲကြည့်ဆွဲပြီးတော့ခြားကြည့်မူလာပုံစံပြန်ရနိုင်လားမရတော့ဘူးနော်သူကရှင်းမျိုးမျိုးလေးပဲဆွဲလိုက်တဲ့အတိုင်းပဲပြန်ပြီးတော့တရှိနေတယ်မူလာနကမူလာပုံစံကိုပြန်မရနိုင်နကမူလာပုံစံကိုပြန်မရနိုင်တဲ့ရာထူးပစ္စည်းကို plastic လို့ခေါ်တယ်နကမူလာပုံစံကိုပြန်ရနိုင်နေဆိုရင် elastic လို့ခေါ်တယ်။เนาะအဲ့ဒီ elastic tissue လေးကိုဘယ်မှာတွေ့ရလဲဆိုတော့ကြောရိုးစစ်ကြားထဲမှာတွေ့ရတယ်။เนาะကြောရိုးစစ်တစ်ခုနဲ့တစ်ခုကြားမှာတွေ့ဆက်ပေးထားတဲ့အရာလေးကိုဆိုတော့ ligament လို့ခေါ်တယ်။ ligament ဆိုတာမြန်မာလိုပြောရင်တော့အယွတ်ကြောဖြစ်ပါတယ်။အယွတ်ကြောကဘာလို့ပေးတာလဲဆိုတော့အယွတ်တစ်ခုနဲ့တစ်ခုကိုကြားထဲကနေတွေ့ဆက်ပေးထားပါဘုံတူဘုံမှာ။ရှေ့ကပြောခဲ့တဲ့ tendon ကကြတော့ muscle နဲ့ဘုံကိုတွေ့ဆက်ပေးတာ။ကြွက်သားနဲ့အယွတ်ကိုတွေ့ဆက်ပေးတာ။အခုပြောတဲ့ ligament ကကြတော့အယိုးနဲ့အယိုးအယိုးတစ်ခုနဲ့တစ်ခုတွဲဆက်ပြရတာ bone to bone connection ဖြစ်ပါတယ်เนาะအဲ့တော့ကြောရိုးမှာအဲ့ဒီ elastic fiber ပါတော့ ligament လေးတွေရှိလို့ကြောင့် click လို့ကြောရိုးခါကိုကုန်းကြည့်လိုက်ကုန်းပြီးတော့နကမူလပုံစံပြန်မမှတ်နိုင်အောင်လားပြန်မှတ်နိုင်တာပေါ့မူလနကပုံစံတိုင်းပြန်ရရှိနိုင်တယ်ဘာကြောင့်လဲဆိုတော့ elastic fiber လေးတွေရှိနေလို့elastic fiber လေးနဲ့ပေါင်းဖွဲ့စည်းထားသော ligament လေးတွေကြောရိုးတစ်ခုနဲ့တစ်ခုကြားမှာကြောရိုးစစ်တစ်ခုနဲ့တစ်ခုနဲ့ကြားမှာတည်ရှိနေတော့အကြောင်းလို့နားလည်ရမှာဖြစ်ပါတယ်เนาะဒါဆိုရင်ဆီလို dense connective tissue အကြောင်းကိုနားလည်မယ်လို့ယုံကြည်ပါတယ်ဒါဆိုရင်တတိယမျိုးဖြစ်တဲ့ cartilage အယိုးနှုတ် tissue အကြောင်းကိုလေ့လာကြည့်အောင်အယိုးနှုတ် tissue မှာလည်းပဲ three main components အဓိကပါဝင်ပစ္စည်း3ခုကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီသူ့မှာကျတော့ဘလို့ဆဲလေးတွေပါလဲဆိုတော့ rounded cartilage cells တဲ့နော်လုံးဝနဲ့အယိုးနှုတ်ဆဲလေးတွေတွေ့ပါမယ်သူ့မှာပါတဲ့ fiber အမျိုးအစားကတော့ elastic fiber လေးတွေဖြစ်ပါတယ်ဒါကြောင့်အဲ့ဒီလုံးဝသောအယိုးနှုတ်ဆဲလေးတွေဟာဘယ်မှာနစ်မြုပ်နေလဲဆိုရင် within the elastic matrix တဲ့နော်ရုံးပြန်ကြားခံပစ္စည်းလေးကြားထဲမှာလေအဲ့ဒီလုံးဝနဲ့အယိုးနှုတ်ဆဲလေးတွေဟာနစ်မြုပ်နေပါတယ်တဲ့အဲ့လိုမျိုးနစ်မြုပ်နေတဲ့အယိုးနှုတ်ဆဲလေးတွေကိုရှေတို့ကဘာလို့ခေါ်လဲဆိုတော့ control blast လို့ခေါ်ပါတယ်အယိုးနှုတ်ဆဲလေးတွေဖြစ်ပါတယ်အဲ့ဒီယူနုဆဲလေးတွေကိုဆီလိုစုဖွဲ့လိုက်လို့ရှင်တော့ယူနု tissue ဖြစ်ပါတယ်ယူနု tissue ကဆီလိုတဲ့သိပ်ကိုအရေးကြီးတဲ့ tissue တစ်မျိုးပါဆီလိုခန္ဓာကိုယ်မှာယူဟာ206ချောင်းလောက်ရှိပါတယ်အဲ့ဒီအယိုးတစ်ခုနဲ့တစ်ခုကြားမှာအဲ့ဒီ cartilage လို့ခေါ်တဲ့အယိုးနု tissue ဒါမရှိဘူးဆိုရင်ဘာတွေဖြစ်သွားမလဲဆိုပါဆိုဆီလိုဒူးစစ်ယူဆိုပါဆိုနော်ဒူးစစ်ယူကဆီလိုကိုယ်လို့ကိုယ်လိုက်ဆန်းလာလှုပ်ရှားနေရတဲ့နေရာမျိုးဖြစ်ပါတယ်အဲ့လိုရှားနေတဲ့နေရာမျိုးမှာဆိုလို့ရှိရင်ဆိုတော့ cartilage tissue လို့ခေါ်တဲ့ယူနု tissue ကသိပ်ကိုလိုအပ်ပါတယ်။အကယ်၍အဲ့ဒီဒူးစစ်နှစ်ခုကြားမှာအယိုးနု tissue တာမရှိဘူးဆိုရင်ဆိုတော့ဒူးအယိုးဟာဘာဖြစ်သွားမလဲ။ယူနု tissue မရှိဘူးဆိုလို့ရှိရင်အယိုးမှာနှစ်ချောင်းကအချင်းချင်းပွတ်တိုက်ပြီးတော့လွယ်တကူပျက်စီးသွားမှာပေါ့နော်။အဲ့လိုပျက်စီးခြင်းမရှိရလေအောင်ဆိုတော့တရောင်စစ်တွေဒူးစစ်တွေကွေးလို့ဆန့်လို့ရအောင်ဘသူကကိုညီဆောင်ရွက်ပေးတာလဲဆိုတော့အခုပြောနေတဲ့ cartilage လို့ခေါ်တဲ့အယိုးနု tissue လေးကဆောင်ရွက်ပေးတာပေါ့နော်အဲ့ဒီ unit tissue လေးကိုဆီရိုခန္ဓာကိုယ်ရဲ့နေရာအနှံ့တော်တော်များများမှာတွေ့ရတယ်။ဘယ်ညာတွေမှာတွေ့ရလဲဆိုရင်နံပါတ် 1 at the tip or the nose ဆီရိုနှာခေါင်းလေးရဲ့ထိပ်မှာလေးပဲအယိုးနုရှိတယ်နော်။နှာနုယိုးလေးပေါ့အယိုးနုရှိတယ်။နောက်က impasse or larynx larynx ဆိုတာမျိုးပြောရင် voice box ဖြစ်ပါတယ်အတန်အိုးပါနော်။အတန်အိုးအစိပ်ပိုင်းလေးတွေမှာလည်းတွေ့ရပါတယ်ဆီရိုအနီးကလေးလာကြည့်အောင်။ကဲဒီမှာ solution epiglottis လို့ခေါ်တဲ့လေပြွန်ဖုံးရှိပါတယ်နော်။လေပြွန်ဖုံးရှိပါတယ်အဲ့ဒီလေပြွန်ဖုံးလေးရတယ်ပဲအယိုးနှုတ်နဲ့ဖွဲ့စည်းတိဆောက်ထားတဲ့ချက်ပြားလေးဖြစ်ပါတယ်เนาะအဲ့ဒီ
epiglottis အကြောင်း clear နောက်သင်ငန်းစာတွေမှာသင်ရပါလိမ့်မယ်။နောက်ပြီးတဲ့အခါမှာဆိုတော့ဒီနေရာမှာဘာရှိလဲဆိုတော့ thyroid cartilage လို့ခေါ်တဲ့thyroid gland ကိုကာကွယ်ပေးထားမယ် cartilage လို့ခေါ်တဲ့အယိုးနှုတ်လေးရှိမယ်။နောက်ပြီးတဲ့အခါမှာလည်းပဲဆိုတော့ဒီအောက်မှာလေပြွန်ချောင်းရှိပါတယ်နော်။လေပြွန်ချောင်းမှာလည်းပဲအယိုးနှုတ်လေးတွေရှိပါတယ်။ဒါကြောင့်ဆိုတော့ဒီအတန်အိုးကဒီနေရာလေးဖြစ်တဲ့အတွက်ကြောင့်အတန်အိုးရဲ့အစိပ်ပိုင်းတွေမှာလည်းပဲ cartilage လို့ခေါ်တဲ့ယိုးနှုတ် tissue လေးတွေကိုဆိုတော့တွေ့နိုင်ပါလိမ့်။နောက်ခါကြတော့ rib cage ဆိုတာပါလဲဆိုတော့နံရိုးအစွန်းလေးတွေဖြစ်ပါတယ် rib cage ဖေးလို့ကြည်ပါဒါဟာဆိုတော့ရင်ညွတ်ရိုးဖြစ်ပါတယ်ဒါရင်ညွတ်ရိုးဖြစ်ပါတယ်ဒီဘက်ချမ်းလေးတွေကတော့ပါလဲဆိုတော့နံရိုးဖြစ်ပါတယ်နံရိုးနဲ့ရင်ညွတ်ရိုးကြားထဲမှာရှိတဲ့ဒီအစိပ်ပိုင်းလေးကိုဆိုတော့ကဘာလို့ခေါ်လဲဆိုတော့အယိုးနှုတ်လေးတွေလို့ခေါ်ပါတယ်အဲ့ဒီအယိုးနှုတ်လေးဟာဒီရင်ညွတ်ရိုးနဲ့ဒီနံရိုးကိုသူကကြားထဲကနေကနတ်တွဲဆက်ပေးထားတာပါနော်တွဲဆက်ပေးထိုက်ပေးလိုက်တဲ့အတွက်ကြောင့်တွဲဆက်ပေးလိုက်တဲ့အတွက်ကြောင့်နံယိုးတစ်ခုလုံးမှာတစုတစည်းတဲ့ဖြစ်သွားတယ်။အဲ့ဒီနံယိုးအထဲမှာဘာရှိလဲဆိုတော့နံယိုးဟာစရုပ်ခန္ဓာကိုယ်ထဲမှာရှိတဲ့အဆုတ်ကြီးကိုသူက enclose ဝန်းရံထားတာပေါ့။နော်အဆုတ်ကြီးကိုငုံထားတဲ့သဘောဆိုတာကအဲ့ဒီနံယိုးအတွင်းထဲမှာအဆုတ်ရှိတယ်။အဆုတ်ဆိုတာစရုပ်လေးရှုသွင်းလေးရှုထုတ်ရတဲ့လုပ်ငန်းစဉ်ကိုဆောင်ရွက်တာလေ။အောက်ဆီဂျင်ကိုရှုတယ်ကာဗွန်ဒိုင်အောက်ဆိုက်ကိုပြန်ထုတ်တယ်။ဆိုလိုတာကတော့အဆုတ်ဟာလေးရှုသွင်းလုပ်နေတဲ့အတွက်ကြောင့်အဆုတ်ဟာဖောင်းလိုက်ပင်လိုက်ဖောင်းလိုက်ပင်လိုက်ဖြစ်နေမယ်။အဲ့တော့အဆုတ်ဟာဖောင်းလိုက်ပင်လိုက်ဖောင်းလာတယ်ဆိုလို့ရှိရင်အဆုတ်ရဲ့အပြင်မှာရှိတဲ့ဒီနံရိုးကလည်းပဲလိုက်ပြီးတော့လိုက်ပြီးတော့ဖောင်းပွားလာမယ်လိုက်ပြီးတော့ expand ဖြစ်လာမယ်ကျေပြန့်လာမယ်ကိရိတာနံရိုးကမကျေပြန့်ဘူးဆိုလို့ရှိရင်အဆုတ်နဲ့နံရိုးကပြဿနာဖြစ်ကုန်မှာပေါ့နော်ပြန်ကားလာတဲ့အဆုတ်ကိုနေရာပေးဖို့အတွက်နံရိုးကလိုက်ရွေရှားတယ်ဘာကြောင့်ရွေရှားနိုင်လဲဆိုတော့သူ့မှာဒီမှာ cartilage လို့ခေါ်တဲ့အယိုးနှုတ်လေးတွေရှိလို့ပါတဲ့နော်တိတ်အရေးကြီးပါတယ် unit tissue လေးဟာနောက်ပြီးတဲ့အခါမှာ between segment of the spineSpine ဆိုတာဘာလဲဆိုတော့ကြောရွတ်စစ်ဖြစ်ပါတယ်ကြောရွတ်စစ်တစ်ခုနဲ့တစ်ခုကြားမှာလည်းပဲအဲ့ဒီ cartilage လို့ခေါ်တဲ့အယွန်းနုတ်တ िश ူလေးတွေကိုတွေ့ရပါတယ်ဒါကြောင့်ဆိုတော့ကြောရွတ်စစ်လေးဟာကုန်းလို့ရတယ်ကွေးလို့ရတယ်เนาะဒါကြောင့်လှုပ်ရှားလို့ရတာပါဆိုတော့အယွန်းနုတ်တ िश ူလေးတွေပါလို့ပါကြောရွတ်စစ်ချားမှာနောက်တစ်ခါကျတော့ in knee joint เนาะဆိုတော့ဒူးစစ်ဒီမှာလည်းပဲအဲ့ဒီအယွန်းနုတ်တ िश ူလေးတွေကိုတွေ့နိုင်ပါတယ်ဒါတော့ကလေးတို့သိမှာပါနောက်တစ်ခါ outer portion of ear နှရွက်ရဲ့ပြင်ပနှရွက်အစိပ်ပိုင်းဆရာမြင်နေရတဲ့နရွက်အစိပ်ပိုင်းကလေးကိုကိုယ့်နရွက်ကိုကိုင်းကြည့်ပါပျော့စစ်စီလေးနဲ့နော်အဲ့တော့အဲ့ဒါဘာကြောင့်လဲဆိုတော့အဲ့ဒီနရွက်မှာ cartilage လို့ခေါ်တဲ့အယိုးနှုတ်လေးတွေပါလို့ပါတဲ့နော်ဒါအယိုးနှုတ်နဲ့ပတ်သက်ပြီးတော့တွေ့ရတဲ့နေရာအစိပ်ပိုင်းအချို့ဖြစ်ပါတယ်သိက္ခာအရေးကြီးတဲ့ tissue ပါနော် cartilage tissue ကလည်းပဲ connective tissue အမျိုးအစားတစ်မျိုးပဲဖြစ်ပါတယ်ဒါဆိုဆက်လက်ပြီးတော့ bone အယိုးအကြောင်းလေ့လာကြရအောင်ဟော bone tissue အယိုး tissue ဖြစ်ပါတယ်ဒီကိုရှိတဲ့နောက်တစ်မျိုး osseous tissue လို့လည်းခေါ်လို့ရပါတယ်။ဒါအယူ tissue ပုံလေးဖြစ်ပါတယ်။အယူ tissue ကတော့ခလေးတို့နဲ့သိပြီးတော့ same မဲ့ tissue မျိုးတော့မဟုတ်ပါဘူး။အယူ tissue လေးဟာ anchor the muscle နော်။ကြက်သားတွေကိုသူက anchor ကုတ်တွေပေးထားမယ်။တွေဆက်ပေးထားမယ်။နောက်တစ်ခါအဲ့ဒီအယူ tissue လေးတွေဟာ protect ကာကွယ်ပေးထားမယ်။ဘာကိုကာကွယ်ပေးထားမလဲဆိုရင် the internal organ နော်။ဆိုတော့အတွင်းအင်္ဂါအစိပ်ပိုင်းတွေကိုကာကွယ်ပေးထားမယ်။အဲဆီရိုရှိမှာပြောခဲ့တဲ့နံယိုးဆိုရင်နံယိုးထဲမှာပါရရှိလဲအဆုတ်ရှိတယ်เนาะဒါဆိုသူကအဲ့ဒီအဲ့လိုမျိုးကိုရင်းအင်ကာလေးကိုသူကအပြင်ကနေပြီးတော့ကာကွယ်ပေးထားတယ်ဒီသဘောပါเนาะအဲ့ဒီအယိုးဆေးလေးတွေကိုဆိုတော့ဘာလို့ခေါ်လဲဆိုတော့ osteocyte လို့ခေါ်ပါတယ်နော်ဆရာဒီမှာလေးပဲထိုးပြထားပါတယ်ဒီအမဲဆက်တစ်ခုချင်းစီဟာအယိုးဆေးလေးတွေဖြစ်ပါတယ်เนาะအဲ့ဒီအယိုးဆေးလေးတွေဟာဘယ်ထဲမှာ abandoned နစ်မြုပ်နေလဲလို့ဆိုရင် in the heart matrix မာကျောသောဂျားခံပစ္စည်းလေးတွေထဲမှာနေမြုံနေတယ်အဲ့ဒီဂျားခံပစ္စည်းလေးကိုကျတော့ဘာနဲ့ဖွဲ့စည်းတိစောက်ထားလဲလို့ဆိုရင်ဆိုတော့ mineral dead တ္ထုတွေနဲ့ဖွဲ့စည်းတိစောက်ထားတယ်เนาะဘယ် dead တ္ထုတွေလဲဆိုတော့ calcium တို့ phosphorus တို့အဲ့ဒီ mineral dead တ္ထုတွေနဲ့အယိုး tissue ရဲ့ matrix ဂျားခံပစ္စည်းလေးကိုဖွဲ့စည်းတိစောက်ထားတယ်เนาะနောက်ပြီးတဲ့ခါမှာအဲ့ဒီအယိုး tissue ထဲမှာဘာတွေပါလဲဆိုတော့ nerve အာယုံကြိုးတွေနဲ့ blood vessel သွေးကြိုးတွေပါပါတယ်ဆောစကပြောခဲ့တဲ့အယိုးနှုတ် tissue မှာကျတော့သွေးကြောတွေမပါပါဘူးเนาะသွေးကြောမပါပါဘူးအခုပြောတဲ့အယိုး tissue မှာကျတော့အာယုံကြောတွေပါတယ်သွေးကြောတွေပါတယ်ဘယ်နေရာမှာပါလဲဆိုခလေးတို့ပုံလေးပဲလေးတို့ချက်ကြည့်ပေးပါเนาะဒီမှာအလဲအမအမဲဝိုင်းလေးတွေတွေ့ရလားအမဲဝိုင်းလေးတွေတွေ့ပါမယ်အဲ့ဒီအမဲဝိုင်းလေးကိုရှင်တို့ဘာလို့ခေါ်လဲဆိုတော့ herbation canal လို့ခေါ်ပါတယ် herbation canal လို့ခေါ်ပါတယ်အဲ့ဒီမြောင်းလေးထဲမှာ canal ဆိုတာမြောင်းလို့မြောင်းလေးပါเนาะအဲ့ဒီမြောင်းလေးထဲမှာအဲ့ဒီမြောင်းလေးထဲမှာအာယုံကြောတွေနောက်ကသွေးကြောတွေရှိတယ်အဲ့သွေးကြောကနေဘာကိုထောက်ပံ့ပေးလဲဆိုတော့အောက်ဆီဂျင်ကိုထောက်ပံ့ပေးတယ်ပေါ့ဘာကိုထောက်ပံ့ပေးတာလဲအောက်ဆီဂျင်ကိုထောက်ပံ့ပေးဒါလေးတွေရှိတယ်နောက်တစ်ခါကျတော့အယိုးထဲမှာဘာရှိလဲဆိုတော့ဟိုယူရင်းချင်းစီအကောင့်ဆိုတာရှိတယ်အဲ့ယူရင်းချင်းစီအကောင့်ထဲမှာယူရင်းချင်းစီအနီရှိတယ်ယူရင်းချင်းစီအဝါရှိတယ်เนาะ
แล้วยูรินชินซีอวัยวะก็จะรอเสือสีดีဖြစ်ပါတယ်ยูรินชินซี red bone marrow marrow ဆိုတာยูรินชินซีကိုပြောတာပါအနည်းအောင်ยูรินชินซีကจะรอဘာလို့ပြီးလဲဆိုတော့ဆီရိုခန္ဓာကိုယ်တက်လိုအပ်တဲ့သွေးဆေးလေးတွေကိုသူက produce ထုတ်ပြီးတယ်เนาะ produce blood cell သွေးဆေးလေးတွေကိုထုတ်ပြီးတယ်ဒါကြောင့်ဆီရိုသွေးဆေးလေးတွေဘယ်ကရလာလဲလို့ပြောဆီရို urine ချင်စီတဲ့ကနေရလာတယ်လို့နားလည်ရမှာဖြစ်ပါတယ်။ဒါဒီ urine tissue နဲ့ပတ်သက်ပြီးတော့ခေတ္တလေ့လာရမယ့်အကြောင်းအရာအချက်အလက်လေးတွေဖြစ်ပါတယ်။ဒါဆိုဆီရိုဆက်လက်ပြီးတော့နောက်ဆုံးအမျိုးအစားဖြစ်တဲ့သွေး tissue လေးအကြောင်းကိုလေ့လာကြည့်အောင်။သွေး tissue ကတော့ခေတ္တသိတဲ့အတိုင်းပဲအရေးပုံစံတည်ရှိနေတာပါ။ဒါကြောင့်သူ့ကိုဆီရိုက fluid tissue နော်အရေးချင်နေမှာရှိတဲ့ tissue လို့နားလည်ရမှာဖြစ်ပါတယ်။ blood tissueသွေးတ िश्यू လို့ပြောလိုက်တာ ਨੇ အဲ့ဒီသွေးတ िश्यू ကိုပါဝင်ဖွဲ့စည်းထားသောအရာလေးဟာအဓိကနှစ်မျိုးရှိပါတယ်။နံပါတ်1ကတော့ blood cell သွေးဆဲလေးတွေဖြစ်ပါတယ်။နောက်တစ်ခါအဲ့ဒီသွေးဆဲလေးတွေပြန့်နှံ့တည်ရှိနေတဲ့ plasma လို့ခေါ်တဲ့သွေးရည်ကြီးဆိုတာရှိပါတယ်။เนาะဒါကြောင့်ကလေးတို့မှတ်ထားပါ။ blood tissue လို့ပြောလိုက်တာ ਨੇ သူ့မှာအရာအဓိကနှစ်မျိုးပါမယ်။ဘာနဲ့ဘာနဲ့လဲ blood cell ရယ် plasma လို့ခေါ်တဲ့သွေးရည်ကြီးရယ်ဆိုပြီးတော့အရာနှစ်ခုပါတယ်လို့နားလည်ရအောင်။အဲ့ဒီသွေးဆဲလေးကိုမှဆိုရထပ်ပြီးတော့မျိုးစားခွဲချမယ်ဆိုရင်3ခုရမယ်။နံပါတ်1ကတော့ကလေးတို့ red blood cell သွေးနီဆဲဖြစ်ပါတယ်။သူ့ကိုနောက်မျိုး erythrocyte လို့ခေါ်ပါတယ်နော် erythrocyte သွေးနီဆဲ။နော်သွေးနီဆဲကတော့ကလေးတို့သိပါတယ်။ဆီရိုခန္ဓာကိုအနှံ့ပြားမှာစီစဉ်နေပြီးတော့ဆီရိုခန္ဓာကို tissue အသီးသီးကိုလိုအပ်တဲ့ oxygen နဲ့နောက်ကလိုအပ်တဲ့အစာအာဟာရကိုသူကထောက်ပံ့ပေးတယ်ပေါ့နော်။ဒါသွေးနီဆဲရဲ့တာဝန်မှာသူ့ရဲ့အဓိကတာဝန်က transporting ပါနော်။နောက်ခုဒုတိယသွေးဆဲအမျိုးဆက်ကတော့white blood cell သွေးဖြူဆဲလေးတွေဖြစ်ပါတယ်။နောက်တစ်မျိုးသူ့ကို leukocyte လို့ဆိုလို့ခေါ်လို့ရပါတယ်။အဲ့ဒီသွေးဖြူဆဲလေးတွေရဲ့အဓိကတာဝန်ကတော့ဆီရိုခန္ဓာကိုယ်အတွက် immune hormone လို့ခေါ်တဲ့ကိုယ်ခံအားကောင်းစေတဲ့နော်ယောဂတွေကိုကာကွယ်ပေးနိုင်တဲ့ကိုယ်ခံအားကောင်းစေတဲ့ hormone လေးတွေကိုသူကထုတ်ပေးနိုင်တယ်။ဒါဟာသွေးဖြူဆဲလေးတွေရဲ့တာဝန်ဖြစ်ပါတယ်။နောက်တတိယတစ်မျိုးကတော့ platelets ဖြစ်ပါတယ်။မြန်မာလိုပြောရင်တော့သွေးဆဲမှွာဖြစ်ပါတယ်။နောက်တစ်မျိုးသူ့ကို thrombocyte လို့ခေါ်လို့ရပါတယ်။ဒီမှာဆီရိုဒါလေးတွေကသွေးနီဆဲလေးတွေဖြစ်မယ်ဒါလေးတွေကသွေးဖြူဆဲလေးတွေဖြစ်မယ်ဒါလေးတွေကတော့ဒီချာကြည့်ပါသွေးဆဲမှွာလေးတွေဖြစ်ပါတယ်တွေ့ရလားသွေးဆဲမှွာလေးတွေဖြစ်ပါတယ်အဲ့ဒီသွေးဆဲမှွာလေးတွေရဲ့အဓိကတာဝန်ကတော့ဥပမာဆရာအရေပြားတစ်ခုကိုဓာတ်နဲ့ရှသွားတယ်ဆိုပါဆိုအဲ့ဒီရှတဲ့နေရာလေးမှာဒဏ်ရာဖြစ်ပြီးတော့သွေးတွေထွက်လာမယ်တွေ့ရတယ်လဟောထွက်နေရတော့မဟုတ်ပါဘူးနည်းငယ်ကြတဲ့အခါမှာအဲ့ဒီထွက်နေတဲ့သွေးလေးတွေကခဲသွားမယ်သွေးခဲသွားမယ်ဘာကြောင့်ခဲသွားတာလဲဆိုတော့အဲ့ဒီ thrombocyte လေးကြောင့်ခဲသွားတာပါthrombocyte ရဲ့အဲ့သွေးလေးကိုခဲစီပြီးတော့အနာကျက်စီတဲ့တွေဆက် tissue မျိုးစားတစ်မျိုးဖြစ်ပါတယ်။ဒါကြောင့်ဆိုလို့သွေး tissue လေးရဲ့တာဝန်ကိုပြောရမယ်ဆိုလို့ရှိရင်သွေး tissue လေးရဲ့တာဝန်က transport gases ဓာတ်ငွေတွေကိုသယ်ယူပို့ဆောင်ပေးမယ်။ဓာတ်ငွေဆိုတဲ့အခါမှာဆီရိုရှူသွင်းလိုက်တဲ့ oxygen နဲ့ပြန်ထုတ်လိုက်တဲ့ carbon dioxide ကိုပြောတာပါ။နောက်တစ်ခါ digested food အစာချေထားတဲ့အာဟာရအစားအစာတွေကိုသယ်ယူပို့ဆောင်ပေးမယ်။နောက်တစ်ခါ hormone လေးတွေကိုသယ်ယူပို့ဆောင်နိုင်တယ် to different part of the body ခန္ဓာကိုယ်အနှံ့အပြားပေါ့နော်ခန္ဓာကိုယ်အနှံ့အပြားသယ်ယူပို့ဆောင်ပြီးနိုင်တယ်ဒါဟာသွေး tissue လေးရဲ့တာဝန်ဖြစ်ပါတယ်သွေး tissue လေးဟာခန္ဓာကိုယ်အနှံ့မှာစီစဉ်နေပြီးတော့ tissue တစ်ခုနဲ့တစ်ခုကိုဆက်သွယ်ပြီးနိုင်တဲ့ဂုဏ်သတ္တိရှိလို့သူကိုယ်ဆိုတာ connective tissue အမျိုးစားတဲ့ထည့်ပစ်လိုက်တာပါနော်ဘာတွေဆက်သွယ်ပြီးတာလဲဆိုတော့ tissue တစ်ခုမှတစ်ခုစီတော့ oxygen နဲ့ carbon dioxide တွေဆက်သွယ်ပြီးမယ်သယ်ယူပို့ဆောင်ပြီးမယ် hormone တွေသယ်ယူပို့ဆောင်ပြီးမယ်ဟုတ်ရဲ့လားဒါကြောင့်တို့သူ့ကိုဆီတို့ကတွေ့ဆက် tissue မျိုးစားတဲ့ထည်တာပါ connective tissue ဖြစ်ပါတယ်သွေး tissue ဟာဟုတ်ပြီနော်ဒါဆိုရင်ဆီတို့ connective tissue အမျိုးစားလေး၅မျိုးကိုဆီတို့လေ့လာခဲ့ပြီးသွားပါပြီအဲ့ဒီ၅မျိုးကဘာတွေလဲ loose connective tissue dense connective tissue cartilage bone နောက်ပြီးဆုံး blood ဖြစ်ပါတယ် connective tissue လေ့လာပြီးသွားပြီဆိုရင်ဆီတို့နောက်သင်္ကန်းစာမှာတော့ဆီတို့ muscle tissue နဲ့ nervous tissue အကြောင်းကိုလေ့လာရမှာဖြစ်ပါတယ်ဒီနေ့တော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်